Shambine Miaobai, Jiang Mei Myo ne atwe ma Shambi bian le thu thong yi kaung si Shambi tat mro RCS SSA ne Tan An Myo da lut myaw yi tat TNN ne ro January la 4 yan ni ga phit pwa kae de tai pwae chaung lu ni ain alon 50 jaw lat nat ji lat nat ngae chi thi man bi pyet si kae ba de tai pwae chaung chi thi man pyet si twar de ain ni ye pyin sin si ain ne tan mo ko tat san ya a phwe a si de ga ku nyi se chin de lo ain shin ni ga so ja ba de yin lo ain nga lat nat ji cha da ga ro tung yan ni man ne shin na a chin pai cha da ga ai mi bu chaung cha tu de ba de a kun sou pye kun lo tan o tan khwa de ကျွန်တော်ကတော့ဆွန်ကျန်ယူပြီးတော့မိဘုံညောင်ထွက်ခဲ့တော့ကျွန်တော်နောက်မှာ क्वे တယ်အိမ်ပေါ်တော့ဒီစံလေးပါရမီရလည်းနဲ့ကြီးမိတာကတော့အချိန်50ကျော်60ပတ်ဝန်းကျင်လောက်ပေါ့အဘသူတို့တိုက်ပွဲကဘယ်နှစ်ရက်လောက်ဖြစ်လဲဘယ်နေ့တွေဘယ်နေ့တွေဖြစ်တာလဲပါဒီရက်နေ့မနေ့6နိုင်မှတင်းကနေဖြစ်တာ3နိုင်ခွဲလောက်ကြာတော့ပေါ့အိမ်ကဟောကြေးရွာလူလူတွေပါထိခိုက်တာရှိလားစစ်ပေးဆောင်ရတဲ့လူတွေပါရှိလားပါစစ်ပေးဆောင်ကတော့ရှိပါတယ်ဒါပေမဲ့လူတွေပါတော့မထိခိုက်ပါဘူးဟုတ်ဒါပေမဲ့ကျွန်တော်တို့ဒီရဲ့ရွာတွင်းထဲမှာကြီးဆန်းရဲ့ကြီးဆန်းမိတာနဲ့လက်နေကြီးမိတာနဲ့ကျွန်တော်ကတော့အဲအထက်ကိုဘို့အကူကြီးတောင်းနေတာပေါ့အကူကြီးပေးရလိုင်းလဲကျွန်တော်ဝန်တာတာပေါ့အိမ်ကြီးပါပြည့်စည်တော့နေဟာရင်ကျေးရွာထဲမှာတိုက်ပွဲဖြစ်ဖို့အချိန်လေးကိုတည်တဲ့ရွာသားတွေကတိုက်ပွဲနဲ့ဘေးလွတ်ရာကိုခိတ္တတင်းရှောင်နေခဲ့လို့သာလူထိခိုက်မှုမရှိခဲ့တာဖြစ်ပြီးတကယ်လို့သာတင်းရှောင်မှုမရှိခဲ့ရင်လူတွေထိခိုက်နိုင်တယ်လို့ဆိုကြပါတယ်။ကိုကြီးကြားမှာတော့နေရ။ကိုကြီးကတော့ပုံနေရ။အတန်ကြားတော့သွားကြတာပေါ့။မဟုတ်ဘူးစောစောကတည်းကရှောင်သွားတာ။အော်တရင်ကြားတော့ရှောင်သွားကြတာ။ဟောဆက်ပစ္စည်းရေပြတော့လာတော့ဆန်ကေပင်းနေအနေနဲ့ထိတော့တယ်တော့ထင်ရမှာတော့အများကြီးနေမှာလည်းပေါက်တော့လာဘိုးဘက်မှာလည်းအခန်းထဲအောက်ကအခန်းထဲလည်းအများကြီးပဲပေါက်သွားတယ်အိတ်တဲ့အိတ်ထားလို့ရှိရင်တော့ထိမှာပဲကောင်းအောင်မရောစင်ထောင်မရောပြတ်သွားပါအပေါက်ကြီးကြီးဖြစ်သွားတာအခုတိုက်ပွဲဖြစ်ပွားနေတဲ့ကြောင်မဲမြို့နယ်တော့ဆန်ကျေးရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲက2015-16ခုနှစ်မှာလည်းဒီထက်ရက်ရှည်တဲ့တိုက်ပွဲဖြစ်ခဲ့ပြီးအဆိုပါတိုက်ပွဲတွေကြောင့်ကျေးရွာမှာမနေတော့ဘဲပြောင်းရွှေ့သွားတဲ့ဒေသခံအချို့လည်းရှိခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။အခုပျက်စီးသွားတဲ့အိမ်တွေကိုပြန်လည်ပြုပြင်ပေးဖို့ဘေးရန်နဲ့ဆိုင်ရာစီမံခန့်ခွဲမှုကော်မတီကကူညီမယ်လို့သိရပါဗျ။လက်ရှိအချိန်ထိ RCSF နဲ့ TNN နေဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေအိမ်စွန့်ခွာတိတ်ရှောင်နေရသူကြောင်မဲမြို့ပေါ်မှာလူရေထောင်ထဲရှိနေပါတယ်ရှင်။